အားလုံးပဲမင်္ဂလာပါရှင်။ Listener Heaven Channel မှာကြိုဆိုလိုက်ပါရရှင်။ကျမကတော့စာဖတ်သူအိမ်ထက်ဖြစ်ပါရရှင်။ကျမခုဖတ်ပြမှာကတော့ဆရာအောင်သူရေးသားခဲ့တဲ့တားခိုးမှုလို့အမည်ရတဲ့ဝိတ္ထုတူလေးပဲဖြစ်ပါရရှင်။စိမ့်ပြီဟေးလိုက်ကြတော့လာကြဟေးမိပြီဟေးကဲကဲကဲမင်းအလက်ရွာလေရှိကစားကွင်းကြီးထဲတွင်ကလေးများစုညံနေတယ်။အချို့ကလိုက်တန်းပြေးတန်းကစားကြတယ်။အချို့ကဖန်ခုံနေ။အချို့ကဂုံညင်းထိုးတယ်။အချို့ကထုတ်စည်းတိုးကြတယ်။သူတို့အားလုံးရွယ်တူဖြစ်ကြတယ်။ကလေးတွေများလာသဖြင့်ကွင်းကြီးမှာပြည့်လူမတက်ဖြစ်နေတယ်။သူတို့အထဲတွင်ခေါင်းဆောင်လုပ်သောအသားဖြူဖြူတငယ်ကလေးတစ်ယောက်ကိုမြင်ရတယ်။ထိုတငယ်မှာအခြားကလေးများထက်ထွားကျိုင်းနေသူ့နာမည်မှာမဟော်တရာလို့ခေါ်တယ်ထိုတငယ်ကလေးများကစားနေသောနေရာကရှေးရှေးအိန္ဒိယပြည်ရှိဝိဒေဟတိုင်းမိထီလာခေါ်သည့်ပြည်ကြီးတွင်ဖြစ်၏မိထီလာပြည်ကိုဝိဒေဟရဲ့မင်းကြီးအုပ်စိုးလျက်ရှိတယ်မိထီလာပြည်နှင့်မနီးမဝေး၌ရွာကြီး၄ရွာရှိတယ်ကလေးများကစားနေကြသောရွာကိုအရှိရွာဟုခေါ်တယ်။ထိုအရှိရွာတွင်တထေးကြီးတဦးရှိတယ်။သူ့နာမည်မှာသီရိဝဌနဟုခေါ်သည်။တထေးကတော်ကြီးမှာသူမနဒေဝီဟု၍ခေါ်သည်။ဤတထေးနှင့်တထေးကတော်ကြီးတို့ဟာမဟောတရာဤအဖေအမေများဖြစ်သည်။မဟောတရာဟာအလွန်လိမ္မာတယ်။ပညာလည်းရှိတယ်။ထို့ကြောင့်မိဘများကအလွန်ချစ်မြတ်နိုးကြတယ်။မဟောတရာကိုမိဘများကသာမဟုတ်သူ့တငယ်ချင်းများကလည်းအလွန်ချစ်ခင်တယ်။ယူသေးလဲယူသေးတယ်။ထို့ကြောင့်ရွာလဲတလင်းထဲတွင်ကစားကြရာ၌သူ့ကိုခေါင်းဆောင်တင်ထားတယ်။မဟောတရာသည်ခုနှစ်နှစ်သားအရွယ်သာရှိသေးတယ်။ကလေးများကစားကြစဉ်ကောင်းကင်၌မိုးအုပ်လာတယ်။လေလဲတိုက်လာတယ်။ဟာမိုးရွာတော့မယ်ဟေးဟုတယောက်ကပြောတယ်။ဟုတ်တယ်ဟေးဟောရွာတော်လာပြီဟုနောက်တယောက်ကပြောတယ်ဤတို့ပြောနေစဉ်ဝေါကနေမိုးရွာချလိုက်တယ်ကလေးများသည်နီးရာဇရက်များတစ်ပင်အုံများအောက်သို့ပြေးဝင်ကြတယ်ပြေးကြပြေးကြမိုးတွေရွှဲကုန်တော့မယ်ဟုအော်ဟေ့ပြေးကြရာလဲသူလဲပြဲသူပြဲဖြစ်ကုန်ကြတယ်မဟောတရာမှာသူများထက်အပြေးကောင်းသောကြောင့်ဇရက်တဆောင်ပေါ်သို့အရင်ရောက်တယ်ကလေးအားလုံးမိုးလုံသောနေရာသို့ရောက်သောအခါမဟောတထာကတငယ်ချင်းအားလုံးတို့ကိုစု၍ခေါ်တယ်။တငယ်ချင်းတို့ဟုမဟောတထာကပြောလိုက်ရင်ကြံသည့်ကလေးအားလုံးငြိမ်သက်စွာနားထောင်နေကြတယ်။ငါတို့ဒီလိုကစားကြလို့မဖြစ်ဘူး။ငါတို့ကစားခွင့်ဟာမိုးလီမလုံလို့အခုလိုဒုက္ခရောက်ရတာ။ဒီတော့ငါတို့ကောင်းကောင်းမွန်မွန်ကစားရအောင်ငါတခုလှုပ်ချင်တယ်ဟုပြောတယ်။တငယ်ချင်းများကလှုပ်ပါလှုပ်ပါငါတို့သဘောတူပါ रे ဟုဝိုင်း၍အော်ဟိတ်၍ဖြေကြတယ်။ဒါဖြင့်တို့ငွေစုပြီးဇရက်တစ်စောင်ဆောက်ကြမယ်။မနှက်ဖန်ကြရင်တယောက်ကိုငွေတစ်ချက်စီအိမ်ကယူခဲ့ကြ။တို့အားလုံးလူတစ်ထောင်ရှိတော့ငွေတစ်ထောင်ရမယ်။အဲ့ဒီငွေနဲ့ဇရက်ဆောက်ပြီးအရေးအောက်မှာကစားကြမယ်။သဘောတူကြရဲ့လားဟုခေါင်းဆောင်တငယ်ကမေးတယ်။ထိုအခါတူပါတယ်အားလုံးသဘောကျပါတယ်ဟုစူးစူးညံ့ညံ့ဖြေလိုက်ကြလေတယ်။နောက်တနေ့ရောက်လျင်မနေ့ကပြေးကြလွှားကြရသောခလေးတို့သည်ကစားကွင်းသို့စု၍ရောက်လာကြတယ်။သူတို့သည်မဟောတရာရှိရာသို့လာ၍ရော့အသည်ပြားတစ်ချက်ဟုပြောပြီးတယောက်ပြီးတယောက်ငွေတစ်ချက်စီပေးသွားကြတယ်။ပေးလာသမျှသောငွေတို့ကိုစုသောငွေတစ်ထောင်ရလေတယ်။မဟောတရာသည်ထုံငွေဖြင့်လက်သမားဆရာကြီးတဦးကိုငှား၍ဇယက်ကြီးတစောင်းဆောက်ခိုင်းနေမဟောတရာဆောက်လုပ်ခိုင်းသောဇယက်ကြီးဟာအလွန်လှပတယ်ထိုဇယက်ထဲ၌ပင်ကစားရန်နေရာဧည့်သည်များနားနေတဲခိုရန်နေရာတို့ကိုခွဲခြားထားတယ်ဇယက်အနီးတွင်လည်းရေကန်ကြီးတကန်တူး၍ခြံကြီးတစ်ခြံစိုက်ပျိုးထားတယ်ထိုခြံကြီးမှာအလွန်ပျော်စရာကောင်းလေတယ်မဟောတရာသည်
alon nyan pinya kaung daw jaw amu mya go bin sit se pe nai ne amu mya yaw la le zayat the shi taya si yin ya ni ya twin si yin pe le tu di amu amyo myo ro go se ya de maho tada i sit se song phyet chet mya ma alon mhan kan ne tho jaw lu dai bin kaisa shi lin tu than to yaw la cha bi di ta ne ta nai maim ma ta u ha mi mi i no so khle go chi le ya maho tada i ye gan to la de ye gan twin khle go ye chho pe le de khle go ye chho pi do goun mo nai tait ywe tha lai de tho na mi gin di nyat na tit yan kan ne to sin twa le de tho a kha blu ma ta yaw ha ye gan na to yaw la de ain ni do khle nge go myin do blu ma di sa jin sait po la de tho jaw lu yang phan sin le ye khle a me na to kat la de mait swe thi khle ha a ma tan chit sia kaung de mait swe ye khle la lo me de khle a me ga hout par de jama ta ba lo pyan pyo le de blu ma ha jama di khle ko chit lun lo no tai pe ya se hu so byan de ta de mi gen ga le chi yue no tai lo di thin ta phi ခွင့်ပြုလိုက်လေတယ်ဘလူးမဟာတငယ်ကိုကောက်ချီပြီးလင်ပထမနို့တိုက်ဟန်ဆောင်နေအတန်ကြာလင်ခလေးကိုယူ၍ထွက်ပြေးလေတယ်ခလေးဤမိခင်ဟာအလိုကျုပ်သားကိုဘယ်ကိုယူသွားမလို့လဲဟုအော်ပြီးဘလူးမဤလက်ကိုဆွဲလိုက်လေတယ်ဘလူးမက"အိုးဒီခလေးဟာကျုပ်သားပါဘယ်မှာရှင့်သားကိုယူလို့လဲ"ဟုအတင်းညင်းလေတယ်ဤတို့တယောက်တပြန်ညင်းခုံကြရင်မောတရာတို့ကစားရာဇရက်တကားဝသူရောက်ကြတယ်စူစူညံညံကြားရသဖြင့်မောတရာသည်မိန်းမနှစ်ဦးကိုခေါ်ခိုင်းလိုက်တယ်ရောက်တော့အခါအတော်တို့ဘာကြောင့်ရန်ဖြစ်နေကြပါသလဲဟုမောတရာကမေးတယ်ပထမဦးစွာဘလူးမကကျမသားကလေးကိုပိုက်ပြီးခရီးသွားနေတော့ဒီမိန်းမကသူ့သားဆိုပြီးအတင်းဆွဆွဲနေပါတယ်ဟုပြောတယ်ခလေးမိခင်ကလည်းမဟုတ်ပါဘူးမောင်ရင်ရဲ့ခလေးဟာကျုပ်သားကလေးပါရေကန်ထဲကိုကျုပ်ဆင်းနေတော့သူကအတင်းယူပြေးတာပါလို့ဖြစ်ပျက်ပုံကိုအကုန်ပြန်၍ပြောလေတယ်မဟောတရာတို့သားဟာမိန်းမနှစ်ဦးတို့ဤပုံပန်းကိုအကဲခတ်၍ကြည့်တယ်ထို့နောက်ခလေးပိုက်ထားတဲ့မိန်းမဟာမျက်တောင်လဲမခတ်ဘူးမျက်ထောင်လဲနီးတယ်အင်မတန်လဲရဲရင်တယ်ဒီမိန်းမဟာလူမဟုတ်ဘူးဘလူးမဖြစ်မှာပဲခလေးလိုက်တောင်းနေတဲ့မိန်းမကတော့ခလေးအမေဖြစ်မှာပဲဟုအမှန်ကိုတွေးမိလေတယ်ထို့ကြောင့်ကဲအတော်တို့ဒီကိစ္စကိုကျွန်တော်ဆုံးဖြတ်ပေးပါမယ်သဘောတူကြပါရဲ့လားလို့မေးလိုက်လေတယ်မိန်းမနှစ်ဦးလုံးကဆုံးဖြတ်ပေးပါသဘောတူပါတယ်ဟု၍ဖြေကြတယ်ထို့အခါမဟောတရာတို့သားဟာညီတွင်ညင်းတစ်ချောင်းကိုဆွဲလိုက်လေတယ်ညင်းမော၌ခလေးကိုချတယ်ထိုနောက်ဘလူးမအားခလေးဤလက်နှစ်ဖက်ကိုဆွဲစီတယ်ခြေနှစ်ဖက်ကိုကခလေးအမေကိုကင်စီတယ်ထိုနောက်ကဲဒီခလေးကိုအတော်တို့နှစ်ယောက်လူကြပါလူလို့ရတဲ့သူဟာခလေးအမေပါပဲဟု၍ဆိုလေတယ်မိန်းမနှစ်ယောက်ဒီလဲခလေးကိုလိုချင်စောနဲ့ဆွဲကြတယ်ခလေးသည်အလွန်နာလှသဖြင့်အော်၍ငိုလေတယ်ခလေးငိုတန်ကြားလင်ခလေးမိခင်သည်လွန်စွာတနာသွားလေတယ်ထို့ကြောင့်မိမိသားငယ်ဤခြေထောက်ကိုလွတ်လျက်ဘလူးမအားအရှုံးပေးလိုက်လေတယ်ထို့အခါမဟောတရာသည်မိမိရှေ့တွင်လာရောက်ကြည့်နေသောပရိသတ်ဘက်သို့လှည့်ပြီးလျင်မိတ်ဆွေတို့မိခင်အရင်သည်ခလေးကိုตา၍ချစ်ပါသလားမိခင်မဟုတ်သူကตา၍ချစ်ပါသလားဟုမေးလိုက်လေတယ်ထို့အခါလူလူကမိခင်အရင်ကသာခလေးကိုပို၍ချစ်ပါတယ်ဟုညီညီညာညာဖြေကြတယ်။ကောင်းပါပြီ။ဒီမိန်းမနှစ်ယောက်မှာဘယ်သူကခလေးအမေအစ်စ်ဖြစ်တယ်လို့ထင်ကြပါသလဲဟုမဟောတတာကဆက်၍မေးတယ်။ထိုအခါလူလူကြီးသည်လှုပ်ရှားလာတယ်။ထိုနောက်ကြယ်လောင်စွာဖြေလေတယ်။"အိုးခလေးငိုတန်ကြားတာနဲ့တနာလို့လှုပ်လိုက်တဲ့မိန်းမဟာခလေးအမေအစ်စ်ဖြစ်ပါလိမ့်မယ်ဟုပြောကြတယ်မဟောတရာတို့သားဟာခေါင်းညိတ်တယ်ထို့နောက်
ဆက်လက်၍မိတ်ဆွေတို့တားငယ်ကိုခိုးတဲ့မိမကိုတိကြပါသလားဟုမေးပြန်တယ်။လူလူကမတိပါဟုဖြေတယ်။မိတ်ဆွေတို့ဒီမိမဟာလူမိမမဟုတ်ပါဘူး။ဘလူးမဖြစ်ပါတယ်။ခလေးကိုစားကျင်လို့လူရောင်ဆောင်ပြီးလူယူတာဖြစ်ပါတယ်ဟုပြောပြလေတယ်။ဘလူးမသည်ညာ၍မရတော့သဖြင့်မိမိကိုကိုဘလူးမဖြစ်ပါသည်ဟုအမှန်အတိုင်းဝန်ခံ၏။လူလူကြီးကမဟောဒရာသူတို့သား၏ပညာရှိပုံကိုချီးကျူး၍ဩဘာပေးကြလေတယ်။ခလေးမိခင်မှာမိမိသားငယ်ကိုပြန်ရသဖြင့်အလွန်ဝမ်းသာလေတယ်။မဟောဒရာသူတို့သားအားမောင်ရင်ကျမသားကလေးအသက်ကိုမောင်ရင်ကယ်လိုက်လို့မောင်ရင်အသက်ပဲရှိပါတော့တယ်ဟုဂျေဇူးတင်စွာဆိုလျက်တထေးသားကလေးအသက်ရှိပါစေဟုဆုတောင်းသွားလေတယ်။ဘလူးမကလည်းမဟောတရာသူတို့သားဟာတရားဟောတယ်။ငါးပါးသီလမြဲပါမည်ဟုပြောသောအခါပြန်လှုပ်လိုက်တယ်။ဤတရားအဆုံးအဖြတ်သည်မှန်ကန်သဖြင့်ဝိရေဟရေမင်းကြီးပင်တည်သွားတယ်။နောက်အခါတွင်မဟောတရာသည်ဝိရေဟရေမင်းကြီး၏ပညာရှိအမတ်ကြီးယာရုကိုရတယ်။ပညာထူးကျွန်သဖြင့်တတိုင်းတပြီလုံးကြော်စောတယ်။မဟောတရာသည်မြတ်စွာဘုရားအလောင်းပညာရှိဖြစ်ပေသည်။နာဆင်သူပရိသတ်များအားလုံးစိတ်ဤချမ်းသာခြင်းကိုဤကြံပါခြင်းနဲ့ပြည့်စုံကြပါသည်ရှင်။အားလုံးပဲကျေးဇူးများ၏တင်ပါတယ်ရှင်။